ဖျားပမ်းမဲ့လူလူလှပန်းအိုထွထူကြည်လို့တကယ်လာတဲ့ပိမ့်မဲ့မဲလေးတွေကိုအနီရောက်စိမ့်နုရောက်ပန်းရောက်အလူရင်ဖြူရောက်စတဲ့ရောက်မျိုးမျိုးနဲ့တွေ့ရှိနိုင်ပါတယ်ဒီဗီဒီယိုလေးမှာတော့လူကြိုက်များပြီးဈေးကွက်လေကောင်းတဲ့ပိမ့်မဲ့မင်ဆိုင်တွေအကြောင်းကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ပိမ့်ပမ်းမင်တွေကိုအန်တူရီယန်လို့ခေါ်ကြသလိုဖလမင်ကိုလို့လည်းခေါ်ဝေါ်လေးရှိကြပါတယ်ပိမ့်ပမ်းမင်တွေအားဆိုရင်အမေရိကအလဲပိုင်းတောင်အမေရိကမြောက်ပိုင်းနဲ့ကာရေဘီယံတို့ကနှစ်ရှည်ပင်မျိုးရင်းတစ်ခုပါမြန်မာနိုင်ငံမှာဆိုရင်တော့ကရင်ပြည်နဲ့ဖအံမြို့မွန်ပြည်နဲ့ရှမ်းပြည်နဲ့ရန်ကုန်တိုင်းအေရရီတိုင်းအနီးတဝိုက်ဒေသတွေမှာတွေ့ရှိရပါတယ်အလင်းရောင်ကိုကြိုက်ချင်းစုစုမှုကိုနှစ်သက်ချင်းနှွေးထွေးသောနေရာမျိုးကိုနှစ်သက်တော့လဲနေရောင်တန်ကိုတိုက်ရိုက်ခံနိုင်ခြင်းစတဲ့တဘာဝတွေရှိရကြောင်းပိမ့်ပမ်းမင်တွေကိုတက်ဆင့်ခံနေရောင်ရရှိပြီးလေဝင်လေထွက်ကအလင်းရောင်လဲတဲ့ခြံဝင်းတွေထဲမှာစိုက်ပျိုးလေးရှိပါတယ်။ပြည်ပနိုင်ငံတွေမှာဆိုရင်တော့ green house တွေနဲ့လည်းစိုက်ပျိုးလေးရှိပါတယ်။အလင်းရောင်ရရှိမှုပုံမူတည်ပြီးပိမဲမင်တွေရဲ့ကြီးထွားနှုန်းတွေကတော့ကွာခြားသွားတတ်ပါတယ်။ပိမ့်ပမ်းမင်တွေကိုစတင်စိုက်ပျိုးဖို့အကောင်းဆုံးချိန်ကတော့နိုဝင်ဘာလနဲ့ဒီဇင်ဘာလတွေမှာပဲဖြစ်ပါတယ်။အပူချိန်65ဒီဂရီဖာရန်ဟိုက်ကနေ85ဒီဂရီဖာရန်ဟိုက်ကြားအပူချိန်တွေကိုပိမ့်ပမ်းမင်တွေကထူးခြားနေတတ်ပါတယ်။အပူချိန်40ဒီဂရီအောက်ကိုနည်းသွားတဲ့နေရာမျိုးတွေမှာဆိုရင်တော့ရှင်သန်မှုအခွင့်အရေးလည်းနေပါတယ်။ပိမ့်ပမ်းမင်စိုက်ပျိုးမင်မြေကြီးအားဆိုရင်အနှဲငယ်ဆူဆူနေဖို့လိုပါတယ်။အုံဆန်မုတ်အိုခဲချိုးမြေတဲနဲ့တဆူရောနှောထားတဲ့မြေမျိုးတွေကပိမ့်ပမ်းမင်တွေအတွက်ပြည့်ပြည့်စုံတဲ့မြေစီလောက်ကိုဖြစ်စေပါတယ်။မြေကြီးမှာခြားစိုက်တာမျိုးမဟုတ်ဘဲအိုးနဲ့ထဲဆိုင်မယ်ဆိုရင်တော့အိုးအောက်ခြေမှာအပေါက်ပါရေစိမ့်ထွက်နိုင်တဲ့အိုးမျိုးတွေပဲစိုက်ပျိုးတင်ပါတယ်ပိမ့်ပမ်းမင်တွေကိုအိမ်တွင်းမှာစိုက်ပျိုးမယ်ဆိုရင်အနည်းဆုံးတစ်ပတ်ကိုတစ်ချိန်ရေဖြန့်ပေးတင်ပါတယ်အိမ်ပြင်မှာစိုက်ပျိုးရဆိုရင်တော့ရာသီဥတုနဲ့ပူချိန်ပေါ်မူတည်ပြီးတော့ရေလောင်းပေးရပါမယ်နေပူပြင်းတဲ့နေ့တွေမှာဆိုရင်တော့နေ့စဉ်ညနေပိုင်းမှာရေနှဲငယ်လောင်းပေးပါဖော့စပိုရက်တက်ကြွယ်ဝတဲ့ညောစာတွေကိုသုံးပေးတာကပိမ့်ပမ်းပန်းပွင့်အားကောင်းစေဖို့အတွက်အထောက်အကူဖြစ်စေပါတယ်အရွက်တွေထွက်လာဖို့နဲ့အပင်ကြီးထွားတန်ဆန်းစေဖို့အတွက်တော့အရွက်ချောက်တွေနဲ့မလက်စက်တော့တဲ့ရွက်ဟောင်းတွေကိုမြူးဆိုင်ဖယ်ရှားရှင်းလင်းပေးရပါမယ်ပိမ့်ပမ်းမင်စိုက်ပျိုးထားတဲ့ဦးထဲမှာအမြင့်တင်နဲ့ပြည်လာပြီဆိုရင်တော့ကိုကျဲဝန်းနဲ့ဦးအစ်စ်ထဲကိုပြောင်းရွှေ့စိုက်ပျိုးပေးဖို့အချိန်တန်နေပြီဖြစ်ပါတယ်ပြောင်းရွှေ့စိုက်ပျိုးမယ်ပိမ့်ပမ်းဦးအစ်စ်ရဲ့အရွယ်စားကတော့ဦးဟောင်းရဲ့အရွယ်စားတက်အနည်းဆုံးနှစ်လက်မှတ်ပို့ချရမှာကိုအထူးသတိပြုဖို့လိုပါတယ်နော်ရှိခုဗီဒီယိုအတွက်လိုအပ်သောချက်လက်များကိုကြီးပံ့ပိုးပေးခဲ့တဲ့မန္တလေးတိုက်ဒေသကြီးမရပူရာမြို့နယ်စိုက်ပျိုးရေးဦးစီးဌာနမှဦးရဲနိုင်ဝင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်